မင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့ string iron ကိုရေဖြန်းမိဖို့ကိုအသုံးပြုကြတဲ့အခါမှာအင်ရှင်မတွေအများဆုံးကြုံတွေ့ရတတ်တဲ့ဒီရေကြတဲ့ပြဿနာကိုဘယ်လိုဖြေရှင်းပြီးတော့အသုံးပြုသွားမလဲဆိုတာလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်။ရေဖြန်းမိဖို့ကိုအသုံးပြုကြတဲ့အခါမှာဒီဆက်ရချွင်းတဲ့ကြောင့်ရေတွေကြတာထက်အသုံးပြုနည်းမမှန်ကန်တာကြောင့်ရေကြတာတွေကပိုပြီးတော့အဖြစ်များပါတယ်။ဒီတော့ရေဖြန်းမိဖို့ကိုအသုံးပြုရမယ်ဆိုလို့ရှိရင်ရေဖဲပြီးလို့ရှိရင်ထောင်ရဲ့အနေထားမှာထားထားပြီးတော့အပူချိန်ကိုအမြင့်ဆုံးထိတင်ထားရမှာဖြစ်ပါတယ်။အဲ့ဒါပြီးရင်တော့ဒီအရှိရနေရေငွေ့တွေထွက်လာပြီဆိုလို့ရှိရင်စတင်ပြီးအသုံးပြုလို့ရပါပြီ။ရေငွေ့ထွက်တဲ့အချိန်ကတော့ဆက်ရဲ့အမျိုးအစားတွေပေါ်မူတည်ပြီးတော့2မိနစ်ကနေ3မိနစ်ဝန်းကျင်ခန့်ထိကြာမြင့်နိုင်ပါတယ်။အဓိကကတော့ဒီဆက်ကနေပြီးတော့ရေငွေ့တွေစထွက်လာပြီဆိုမှအသုံးပြုရမှာဖြစ်ပါတယ်။ဒါဆိုရင်တော့ရေကြတဲ့ပြဿနာတွေနေသွားပါလိမ့်မယ်။အဲ့တော့ရေငွေ့မိမှုတွေအသုံးပြုတဲ့အခါမှာအခုပြောပြခဲ့တဲ့နီလန်လေးတိုင်းအသုံးပြုမယ်ဆိုရင်ရေကြတဲ့ပြဿနာတွေနေသွားပြီးတော့အစင်ပြေစာနဲ့အသုံးပြုနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။